ဝင်လာခဲ့ပါတငယ်ချင်းမင်းရဲ့ခုံတွေတကားဝမှာထားခဲ့လိုက်ပါငါနေတဲ့နေရာမှာခုံတွေမလိုပါဘူးဝင်လာခဲ့ပါတငယ်ချင်းမင်းရဲ့ပကာဒနာတွေအပြင်ဘက်မှာထားခဲ့လိုက်ပါငါနေတဲ့နေရာမှာပကာဒနာတွေမလိုပါဘူးစိတ်နှလုံးအေးချမ်းခြင်းဆိုတာစိတ်ရဲ့တရှိခြင်းကအစာပြုပါတယ်ဒါကြောင့်ငါနေတဲ့နေရာမှာဥစ္စာပစ္စည်းတွေအကြောင်းမပြောဘူးယာရုစင်တန်းတွေအကြောင်းမပြောဘူးလူတွေရဲ့အတိတ်ဖြစ်အကြောင်းမပြောဘူးတိတ်ဆိတ်ခြင်းကိုအဖော်လုပ်တဲ့ငါအဖို့ပကြီးကားတစ်ချက်နဲ့တူတဲ့မနက်ခင်းလေးရဲ့တည့်ရက်ဒီကြားကထွက်ကြလာတဲ့နေပြောက်ကလေးတွေရဲ့အိုမင်းရရော်နေတဲ့တပင်ကြီးတချို့ရဲ့ငှက်ကလေးတွေရဲ့တေးတည်ခြင်းတေးသရှင်းတန်လေးတွေရဲ့ပဲရှိပါတယ်တပင်ကြီးကြားတဲ့ကလမ်းကြီးလေးအတိုင်းရှောက်သွားမယ်ဆိုရင်ရောက်စုံလိပ်ပြကလေးတွေကမျက်နှာနာကပ်ပြီးပြန်ဝဲသွားကြလိမ့်မယ်သူတို့မင်းကိုထိလို့ထိရင်လှုပ်သွားကြတာကိုသဘောကျလိမ့်မယ်လို့ထင်ပါတယ်တငယ်ချင်းရေတို့မှာရာရိုးရှင်းတဲ့စိတ်ရှိမယ်ဆိုရင်လမ်းတစ်လျှောက်ကြွေကြနေတဲ့ရော်ရောက်ဝါလေးတွေကလည်းသူ့လိုလိုလှနေကြပါတယ်ညီတဲ့ချင်းကိုခံစားဖို့ခဏလောက်တိတ်တိတ်လေးနေကြစို့ညီတဲ့ချင်းထဲမှာလောကကြီးကအထင်ကြီးသွားစရာဘာမှမရှိပါဘူးဒါပေမဲ့ညီတဲ့ချင်းထဲမှာပြည့်စုံခြင်းရှိတယ်အဲ့ဒီပြည့်စုံခြင်းထဲမှာလူတွေမြင်အောင်ပြသလို့ရတာဘာမှမရှိပါဘူးဒါပေမဲ့ဘဝအတိတ်ပဲပြေဝမှုဟာလူတွေမြင်အောင်ပြသလို့မရတဲ့အထက်မှာပဲရှိပါတယ်